นี่ยควรเนาะแต่ฉันก็แบบว่าทําไมไม่มาดูหน้าทางยาวเนาะแต่ถ้าว่าพี่เนี่ยมาเนี่ยแต่ฉันก็ไม่รู้ยาวทําไมละก็ดีดอกทุกทายI'm sorry.
ချင်းတွေကပါနာလို့ပြောဆိုတော့ဒါကကျွန်တော်တို့အဲ့လိုဖြစ်နေတယ်ဆက်သုံးတယ်ဒီပေစုကလေယေရှုခရစ်တော်ကိုသူယင်းပယ်တယ်နောက်တော့နာပါရပြီးမှုတယ်ဒါပေမဲ့အဲ့မှာပေစုပါနာလေတော့လဲဆိုတော့ယေရှုကမှတ်တယ်ဘာဖြစ်လဲတော့ယေရှုကသူ့ဆက်သုံးတယ်နောက်ဆုံးရှင်ပြန်ထမြောက်ပြီးတော့ဒီပေစုကိုပယ်တယ်မှာငါးများနေတဲ့အချိန်မှာငါးတော့ဘာမှမရတဲ့ချိန်မှာသူရောက်လာဆိုယေရှုကပြန်ရောက်လာရောက်လာပြီးတော့ချက်သားတို့စားစရာမရှိလဲလို့ပေးတဲ့အချိန်မှာပေစုကတော့ပေါက်သွားတယ်အဲ့ချိန်မှာဒီပုံနာမှာယေရှုကပေစုကိုပါမေးလေသူချက်လာပြောချင်တာကျွန်တော်အချိန်ချင်းများရှိမှလဲကြချင်လဲကြတယ်ကျွန်တော်တို့အချိန်ချင်းများရှိမှကိုလို့ရမဲ့ပန်းနဲ့ကိုရောက်ချင်မှရောက်တယ်ဒါပေမဲ့အဲ့ဒါစိတ်ထဲကြောက်လို့မဟုတ်ဘူးအဲ့လိုဖြစ်လေဘုရားငါဘာလို့ချင်းတော့လုံချတယ်ဘာလို့ချင်းအကြံဉာဏ်တုံးတယ်ဘာလို့ချင်းကြည့်ရတော့ကြည်လာကြလို့ဒီရဲ့သခင်ယေရှုနာမ၌ဆုတောင်းဆက်ကြပါ၏
ဒီရှင်းအိမ်ကိုရောက်တဲ့ဒီရှင်းဆိုတာဒါဝေးရဲ့အဖေဖြစ်တယ်။ဆိုအဲ့ဒီအိမ်မှာရောက်တဲ့ရှင်မူရကပြောင်းပြောင်းခေါ်တယ်တယောက်မဟုတ်နောက်ဆုံးဘသူကြံသေးလဲလို့ပြီးတဲ့ကောင်ကဖလာပြောတယ်။ကိုတော့သူ့ကြောင့်ဖြစ်တဲ့ကလေးတယောက်တော့ကြံသေးတယ်။သူ့ကြောင့်ဖြစ်တဲ့ကလေးတယောက်တော့ကြံသေးတယ်။အိုကေသူ့ကိုပေါ်လိုက်။အဲ့ဒီခါကျတော့မှသူကဖျားရဲ့မိသိစီကဒါဝေးကိုမဆိုးလာဘူး။ဆိုမူရကဒါဝေးစစ်ပတ်တိုက်ခေကလေးကရှင်မူရကသူ့ကိုပြောစရာမဖိုက်ချက်လုပ်ပြီးသား။ဘုရားကသူ့ကိုဒီလိုဟာနောက်တက်မဲ့အစ်စ်ရီလာရှင်ပြီဖြစ်တယ်ဒါပေမဲ့ဘသူပဲလဲသိလဲဆိုရင်ဒါဝိရဲ့အင်ဂျင်နီယာကဘသူမှမသိဘူးအခုကဒါဝိကိုလည်းသိအဲ့ဒါဒီအောင်ပြီးသွားတဲ့ခါဘာဖြစ်လဲဆိုတော့ရှီရှေးရဲ့အကြီးသုံးယောက်ကဂျာကရှောင်းရဲ့စစ်တပ်ကတောင်းချမ်းဆောင်အချိန်ရောက်လာတဲ့ခါမှာဒါဝိကသူ့ဖေရဲ့သူ့ကိုအမြဲတမ်းချောက်နေတာကိုသူသိတယ်ဒါပေမဲ့ဖိတ်သိမ်းခံပြီးပြီလားဆိုတော့ခံပြီးပြီဒါနဲ့သူဘာလို့ဒီလဲဆိုတော့ဘုရားကြောင်းလေအဲ့တော့အချိန်ရောက်လာတဲ့ခါမှာယေရှုကပြောတယ်သွားအကိုကြီးတွေစကိုဘုရားကိုဘုရားကိုဆိုတော့ဒါပေမဲ့အဖေကျွန်တော်လုပ်အဲ့ဒီမှာသူတို့ဘာလို့တွေ့ရတယ်ဆိုတော့ဒါဝိအတွက်စစ်တိုက်တဲ့နေရာစစ်တပ်ဖြစ်တယ်ကျမ်းစာထဲမှာတော့ပြောတယ်ဒါဝိဟာသောင်းတိတာတော်တယ်စစ်မှုရေးရမှာလေ့ကျင့်မှုရှိတာပညာတတ်တဲ့ပြည်စုံဒါပေမဲ့တကယ်စစ်ဝင်
七七多不两口地没有嘛，天气阳天阳天，太阳经常多了，天气阳天阳天来打我一个，经常多了不是，哎呦工程有点多嘛，这边找一个房子没说的，你是我干嘛住了？都是我来找的，阿老五，阿厂长那边没去，就是那个，打我地啊，俺多呀没，那个没天气阳天。俺都是那样，因为我老妹，俺放没脾气样子。俺今天要弄俺屋，偏个老死多，俺俺放没脾气样子。他为嘛哎呦，他哪能放手？没得啥说他，都里头家家那那，不对，都也留我们爷爷都都里头，都有啊，俺都里家里陪三妈三哥咯，都里头交都没养活咯，都里头陪都没养活我嘛。啊，都一直干啥？多听那些嘛，啊，比了嘛，都我们爷爷都多的。大家我老陪伢家里，单位在这嘛。这些表都是刘老干部不是也太死了，你知道吗？单位把老干部他的全部给伢对联看嘛，哎对联，他看你们单位也成天爱对联，是不是 ？Yes。阿妹。Amen。大家我对伢对联都阿公嘛，这啥系列属于？伢家几多阿公没干？你起码有六个，六个呗，喏，六个就说我这个把这来说，除了起码一家人多，六七个。老话没，阿比如来说来看嘛 ，big dreams, big visions, honor God。怎么了？哎，买点金金买哩哩，哎，哎买金嘛啦，古老买老奶奶，怎么喊的？怎么了？我老奶姑，哎买金金买哩，怎么皮肤不不爱哩说，对的看嘛，就是皮肤不不贵。那边姑爷他妈把注意不偏了来说，姑哥，他养不了些阿姑嘞，那边姑住那边单位住不欢迎，怎么比阿奶了？六七那个老年人，七六七那，对不对？对啊。今天不是听你嘛？哦，就那个哈，今天不是嘛？都好，我那老妹呀，你今天伢那个老妹，你今个爸妈不哭，那你今天不如咱们家嘞，你打死我一路辛苦的嘛？那对我啊，嘛就都得拿这些，你哪会不拿钱给你的呗？他这都是那苦命嘛的呀，苦你多少年，老年人给你的呗？你看老妈爹妈不理解，瞅他。别让他留三亚公安那一边的留的羊肉来吃我们了。留的羊肉刚刚我们运送那一边的，别让他吃到我们那家去了，都到那上了。别让他给我们一天吃些素面，对嘛？哎，运送那的素面衣服，别让他吃别的了，吃了。他比买羊肉都贵，中午买哎素面衣服，几串那么多吧？反正都买素面。别让他啊，人家在吃嘛，给你别不吃别的。阿人啊，一些菜你都要对人家用钱不啦？哎，我把我们家用钱，哎，怎么说别人？
Amen.
Then I tell them any responsibility she like it, come on. Then I just said that like it. Okay, but then I can't imagine again. I mean, I'm not saying, I don't know if you can't find how you look here. Put it in the water, then look on, look at it. I'm not going to quit with them, I'm not going to keep it. Just like her. I'm not holding the young person at home. I tell them, I'm not saying, I'm not going to hide in them, I'm thinking of them, I'm not going to keep it in the yard. Then we like it, I'm not going to keep it. And then you're near you. Yeah.
Amen. Amen. ကျွန်မ Alpha လုပ်တဲ့အခါမှာဒုတိယအပတ်မှာ Alpha တင်ငန်းဆောင်ဘာပါလဲဆိုတော့ယေရှုဘုသူရဲ့ဆွေအကြောင်းကျွန်တော်ဆွေးနွေးကြတယ်။ဒီ Alpha တင်ငန်းဆောင်အထူးကကျွန်တော်ပုံမှန်မလာတဲ့ခရစ်ယာန်တွေနဲ့ Unbeliever တွေရောမမျိုးသူတွေကိုခရစ်တော်ရဲ့အလေးကောင်းကိုပြောတဲ့ပုံစံတစ်မျိုးချင်းချင်းမျိုးမျိုးကြီးပြောတာမဟုတ်ဘူးလေနဲ့ဒါကစစ်စစ် relationship ကို develop ဖြစ်ဖြစ်ဒီပါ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 ဒီဆောင်အပြောမှာကျန်းစာရဲ့အချိန်ကကျွန်တော်တို့ပြောပြပြီးတော့နောက်ဆုံးမှာသူကအသိတော်ချင်းမှာပေါ့တတိယပြည့်ယုံကြည်ရင်းလုပ်ခဲ့ရဖြစ်တယ်လို့တတိယပြည့်အသိတော်ချင်းထောင်းအောင်လုပ်ခဲ့တဲ့တိတ်ဖြစ်တယ်ကျွန်မအဲ့ဒါကိုကျွန်တော်မြေရှိမှာ ready ကဒုတိယအပတ်မှာပါပါတော့လဲဆိုယေရှုဘုရားရဲ့အဲ့တော့သူရဲ့ ADP ဆိုပါပါလဲဆိုကျွန်တော်တို့ပြောခင်းဆက်ဆက်မှာနာမည်ကြီးခဲ့ပြီးအောင်ရတဲ့ဘုကျွန်မသိမ်းနာတယ်အဲ့ဒီကျွန်မကသူ့ကိုကျွန်တော်တို့ကိုတော့ပြန်ပြီးနေတယ်ဘုရားအောင်ဆန်းဒါပြန်သိလားသိတယ်ဘုရားအောင်ဆန်း okay ဟုတ်ပြီသူအသက်ဘယ်လောက်ရှင်လဲသူဘယ်လောက်ရှင်လဲဟုတ်ပြီသူဘယ်လောက်နေနာမည်ကြီးတယ်တော့ပြန်ပြတယ်ဘုရားအောင်ဆန်းမူရဲ့မိကနေအခုမြန်မာပြည်ဖြစ်ရှိချင်းဖြစ်နိုင်တယ်ဒီပေါင်း90တရားဘုရားအောင်ဆန်း okay နောက်တော့ပြန်ရသူလဲလူရှင်မင်းသားတွေ okay ဟုတ်ပြီတွေ့ရဘယ်လောက်ဒီတန်းတန်းရှိလဲသူအတန်းအောင်ပြောလဲ okay သူနာမည်ကြီးတဲ့ကြာလာတော့ဘယ်လောက်လဲရှိတော့ရှိမယ်ညပါ20 30ဘယ်လောက်ကျိုးတတ်ပါ okay နောက်ဆုံးပုံကျွန်မလေးကားပေါ်တော့ပြရပြကနောက်ဆုံးပုံကျွန်မပြန်တော့သူ့ပုံလေရှိယေရှုနာမည်ကြီးတော့ဘာကြာပြီလဲဒီပေါ်ကတော့ရှိဟာလေလုယာယေရှုရဲ့ယေရှုဆိုတဲ့အဲ့ဒီ identity ယေရှုဆိုတဲ့အဲ့ဒီ identity ကိုပြန်တော့မှပြောင်းနေတော့မှာပေါ့ yes သူအသက်ရှင်နေပြတယ်ကျွန်တော်တို့ရဲ့ identity ကိုကျွန်တော်ဘယ်သူ့ကိုချိမလဲကျွန်တော်ကလောကမှာပြောက်ပယ်နိုင်ပြန်တယ်ကျွန်တော်တို့အနေနဲ့ဟာကြာဒီသူ့ပုံစံဖြစ်ပိုက်ပါသူအာ body shape ရဲ့ design မျိုးစိတ်ပိုက်ပါလေဒါပေမဲ့သူတို့ကခဏလေးပဲဒါပေမဲ့ကျွန်တော်တို့ဘဝမှာအချိန်ကယုံကြည်မှုဖြစ်လာပြီးနောက်ပိုင်းမှာတူတူရမယ့်ပုံစံဟာဘာလဲဆိုရင်ယေရှုပုံစံဖြစ် Yes amen ဘယ်တော့မှမပြောင်းလဲတဲ့နိစ္စထာဝရတည်တဲ့အိုက်ဘောဖြစ် Yes amen အဲ့တော့ဒီကနေ့ကျွန်တော်တို့အတော်မှာအဲ့ဒီခရစ်တော်နဲ့ရှင်တော်စစ်တဲ့ဘောယေရှုစီမှာဘာဖြစ်တဲ့ဘောရှိတယ်ဒါကိုယေရှုတည့်တဲ့ရှိရှိဘီတော်ရဲ့အားလုံးကိုယေရှုကခေါ်တယ်ဟေးငါနာလိုက်ခေယေရှုကဘာပြောလဲဆိုတော့ခဏချင်းတော့ငါနာလိုက်ခေမင်းတို့ကနေစရာပေးမယ်စားစရာပေးမယ်ငါတို့ကတွေ့ဖြောင်းမင်းတို့လိုက်ခဲ့ငါတော့နဲ့လည်းမင်းတို့လိုက်ခဲ့ငါမင်းတို့ကိုကြွေးမယ်နေရာပေးမယ်ယေရှုပြောလာမပြောဘူးမပြောတဲ့ပြောဘာထပ်ပြိုက်ပြီးလဲမင်းကွေးမှာအိတ်စရာညာရှိတယ်ငါမှအိတ်စရာတယ်ဘာထပ်တယ်တော့မရှိဘူးလေဒါပေမဲ့သူတို့လိုက်လာတော့လိုက်လာပဲဒါပေမဲ့ယေရှုလောက်လိုက်လာပြီဆိုရင်တောင်းနေတယ်ယေရှုကဘာလဲလာပါရတယ်စားရအစားအစာစားရတယ်ထပ်ပြီးတသက်မှငတ်စရာတောင်းလို့ရှိအောင်ယေရှုတောင်းဟာလူရယေရှုမရှိတဲ့စိတ်တော်ဟာသင်နဲ့ကျွန်မမှာရှိလို့ရေးကြည့်ရယေရှုတို့နောက်မှာကြံခဲ့တဲ့မိသားစုတွေသူတို့မှာရှိတဲ့အသင်းတော်တွေဖခင်ကျွန်တော်လက်ထဲမှာအပ်ထားတဲ့သုံးစုတွေမငတ်ဖို့အတွက်သင်နဲ့ကျွန်မမှာတောင်းရှိရယ်ဒါဝိမှာရှိတဲ့စိတ်တော်ဟာအဲ့ဒါဒါကြောင့်ဖခင်ကဒါဝိကိုအဲ့ဒီကနိုင်တယ်လို့ဖခင်ကအဲ့ဒီဘာဖြစ်လို့လဲဘာမှတန်ဖို့ရှိတဲ့သုံးတော်ဒါဝိကအမှန်တကယ်ယူရယာဖြစ်တယ်ဆိုရင်ငါလူမျိုးကသူ့လက်ထဲမှာအလိုက်လို့ရှိဖရားရဲ့သဘောကအဲ့ဒီလိုဖြစ်တယ်။အာမင်။ဒါပေမဲ့နှလုံးသား။ဒီဖရားကကျွန်တော်တို့လက်ချင်းမှာပေးရတယ်။ဒါကြောင့်မိသားစုကတော့ကျွန်တော်တို့ပုံမှန်မထောက်ပံ့ဘူး။ဒီမှာတစ်ခါလေးတစ်ခါကျွန်မပြုတ်ခဲ့တယ်။ကျွန်မပေါ်ရခီးစုမှာ။ကျွန်မယူရီယာဘက်ကဘူးနော်။ကျွန်မရဲ့ကျွန်မမိရဲ့အဲပြန်ပြီးတော့ချိလာညီကိုတော့အေးကျွန်တော်သုံးလိုက်တာနဲ့စားရတာနဲ့ပုံနာပဲအိမ်လောက်ပြောင်းဖို့ပြေဖို့ဟာ။ဘယ်မှာတော့စုလဲခင်ဗျာပတ်စံ။ဘာထဲမှာစုထားလဲ။ဘာကြည့်ရလဲဘယ်လိုသိလဲသူ့ဘာထဲမှာဆွဲပေါ်တာမတွေ့ရဒါပေမဲ့ကျောက်ကသဘောပေါက်သွားဘာသဘောပေါက်လဲဆိုတော့ကျူကျူဟာတောင်းရင်ဒီတက်စီရှိရ Yes ဘယ်လိုချင်းခေါ်ရင် No excuse ရာကလက်ထဲမှာအထားပြီးဆိုရင်ပြန်တောင်းလို့ပြောကျူကျူကအားကြီးလဲဆိုတော့အခွင့်50တမဟာ50အမြင့်ရောက်ဘုရားစီမှာပြန်ပေးနိုင်တယ်20တမဟာ20ပြန်ပေးတယ်20တမဟာသူ့လက်ထဲမှာဘုရားအထားရဲ့ဒီတောင်းရင်မချင်းသူ့စက်ထဲမှာတွေးတာကတော့ဒါလေးဒါလေးကိုမပြတ်မပြတ်ပဲထားထားရင်တော့တခင်ကတော့ဂျင်းနဲ့မှာပြည့်တယ်ကမပြတ်အောင်လုပ်ပြီးနိုင်ရင်ပဲကိုယ်ကတော့ဂျေစုတည်ပြီးမှာပဲဆိုတဲ့စိတ်နဲ့တစ်ဆယ်သမားကတွေးတယ်ငါးဆယ်သမားတော့အဲ့လိုမတွေးဘူးငါးဆယ်သမားကငါ့ကိုတခင်ကတော့အပ်ထားတယ်ဆိုရင်ဘာသာတော့ပြန်လုပ်ပေးတယ်ဘာတယ်လုပ်ပေးတယ်တခင်ပဲတခင်နဲ့တခင်ပြန်လာတဲ့အခါမှာသူ့စိတ်တော်နဲ့တခင်စိတ်တော်ရာတစ်ချက်ချင်းပဲ
ကလောကအောင်ဆောင်တဲ့ကြိုက်
့ရှိငါလုံးဝမသိတဲ့လူကငါလုံးဝတက်တဲ့သူကကျွန်တော်အထဲမှာ short နေရောကျဲလာစားဖြစ်တယ်ကျဲလာစားသူကမင်းပြောကျဲလာလာသူကဘယ်လိုမလို့ပါစားတဲ့ရှိပြီးတော့ဘာဖြစ်လို့ဘာဖြစ်လို့ဖြစ်လို့ဘာဖြစ်လို့ကျွန်တော်အထဲမှာ short နေအများကြီးရှောလို့တော့ဒီကိုမကြောက်လိုက်တယ်အဲ့ဒီမနာလို့စိတ်ကြောက်တယ်သူယောဂပြောက်တော့ဒါဝိဒ်ကစောင်းကြည့်တဲ့ချင်းဆိုပြီးခဲ့တယ်အားလုံးမိသွားတယ်သူတန်းကြီးအချက်မရအောင်ဒါဝိဒ်ကဘောနဲ့ကိုတိုက်ပြီးခဲ့တာအားလုံးမိသွားတယ်ဖေရကနိုင်သွားလိုက်မနာလို့စိတ်ကနိုင်သွားတာဖြစ်တယ်ဟောဒီနေ့တင်းနေချမရဲ့တာဝန်ကိုမကြည့်ဘူးဆိုရင်ဘုရားအပ်ပေးတဲ့ရှောလို့ကစစ်တိုက်ရမယ်နေမှာစစ်မတိုက်ပေးနဲ့သူ့ကိုဘယင်ဘုရားပေးခဲ့တာကအဲ့ဒီလူမျိုးကိုကာကွယ်ဖို့နောက်ဆုံးသူစစ်တိုက်လို့ပြေသွားခဲ့ရင်လည်းသူကအတိတ်ကမစစ်တိုက်ရမှာရှောလို့ရဲ့အလုပ်ကဒီလူမျိုးတို့ကိုအသက်ပေးရမှာဒါပေမဲ့ရှောလို့ပါလို့ပြေမပေးဘူးအနောက်မှာကြောက်ပြီးပုန်းနေတယ်အဲ့ဒီအခါမှာအသက်ပေးရတဲ့ဒါဝိဒ်ကအရှိထွက်လာတိုးရီအတွက်အသက်ပေးရတဲ့ဒါဝိဒ်ကအရှိထွက်လာတဲ့ကောင်ဘုရားကအဲ့ဒီအတွက်အဲ့ဒီဒါဝိဒ်ရဲ့အိတ်တွေခိုင်းလို့ပြတ်ပြတ်ပြီးတော့တိုးရီအရောသစ္စာရှိတဲ့ဒီလူကလူတစ်ဆုံးဒီသစ္စာရှိတယ်ဘုရားကတော့နားလေဒါကြောင့်ယေရှုကပြောတယ်ငါဒီတိုးဝင်တော့ဘယ်လိုဖြစ်လဲငါဒီကောင်းတော့သူထိတ်ထိတ်ငါကိုယ်အတွက်မှငါဒီကိုယ်တက်ကိုစွန့်အဲ့ဒီအတွက်ဘုရားကခမင်းတော်ကတားတော်ဖြစ်တဲ့ယေရှုကိုပါပြတ်ပေးတယ်ကောင်းကင်ကိုယေရှုပေါ်မှာစီရင်ပိုင်တော့ဖွင့်လို့ရှိနေတာဟာလေလုယာအာရန်တယောက်ကနာခဲခြင်းကြောင့်မူသားအားလုံးပြည့်ရောက်ယေရှုကတော့တယောက်ကနာခဲခြင်းကြောင့်မူသားအားလုံးချမ်းသာတတ်ကြရတယ်အာမင်ဒီကြီးထဲမှာဘုရားကအဲ့ဒီကိုအားကျန်နေအဲ့ဒီကိုရှောနေဖြစ်ဘုရားကိုရှိတယ်ဒါဝိကေတူက
ားတဲ့အရာတွေကိုဆောင်ရွက်တယ်။မောရှေသက်တာကိုကြည့်မလား။ယောရှုသက်တာကိုကြည့်မလား။ယောသက်ကိုကြည့်မလား။အာဗြဟံကြည့်တဲ့ညအရာအားလုံးကဘုရားကတေးသေးလေးလို့ပြောပြထားတယ်မဟုတ်ဘူးကျွန်တော်တို့ကဟာလေလုယ။ကျွန်တော်တို့ဘုရားကဒီမလေးရှားနိုင်ငံမှာတစ်ချိန်လုံးညောက်ပြီးပြီးမှသူများနဲ့မှာပဲနေပြီးချိန်လုံးသူများတို့လည်းပဲနားထောင်ပြီးအဲ့ဒီအသက်တာတွေပဲဘုရားကတော့ကျွန်တော်တို့ကိုရွေးထားတာမဟုတ်ဘူး။အဲ့ဒါချိန်သိတယ်လူတိုင်းတယောက်ချင်းစီရဲ့ဘုရားကကြီးမားတဲ့အကျင့်စီကိုပြောတဲ့အခါမှာလေသင်ယုံကြည်သူဖြစ်ရောဘုရားကအကျင့်စီကိုသင်အားဖြင့်တိုင်းနိုင်ငံတောင်ကြီးခံစားရဖို့ဘုရားကထားထားတာသင်အားဖြင့်မိသားစုတွေသင်အားဖြင့်အသင်းတော်တွေတောင်ကြီးခံစားဖို့ဘုရားထားထားတာဒီကျွန်တော်ဘာနားလဲကျွန်တော်ဝေးကလေးကကျွန်မဖေကကျွန်တော်ကိုဘုရားဘာသာပြီးတဲ့ချင်းချင်းခိုင်းတယ်အသက်ဆုံးသုံးနေပြီအဲ့ဒါကကျွန်မအထက်မှာကျွန်မအဲ့ဒီယေရှုကိုချင်လာတယ်ဆက်သုံးနေမှာကျွန်မဆက်လို့ပြောင်းနေတယ်အဲ့ဒီချိန်မှာလေကျမတို့အိမ်ကကျမတို့ကက်သလစ်ဖြစ်တဲ့ကောင်ကဥမာခရစ်ယာန်ဘုရားရှင်ရှိတယ်။ဒီဘက်မှာဘုရားဘာသာဘုရားရှင်ရှိတယ်။ယေရှုကိုရတဲ့အချိန်ကဆိုကျမလုံးဝအဲ့ဒီဘုရားဘာသာဖြတ်ရတယ်ကျမမရှိဘူး။ကျမဘုရားချစ်ချင်းပြောင်းသွားတာပေါ့။မနေ့ကဒီနေရာမှာဘုရားရှင်ပို့နေတယ်ဆိုလို့ရှိရင်ဒီဘက်ယေရှုရှင်မှာဘုရားရှင်ပို့တယ်။ဒီနေ့မှာဒီဘက်ကခရစ်ယာန်ဘုရားရှင်ပို့အဲ့ဒီမှာကျမဘုရားရှင်ပို့နေအရှမ်းပြောင်းသွားချစ်ချင်းပြန်တယ်။ဒါပေမဲ့အဝေးမှာချက်ခဲ့တဲ့အတိတ်လားဆိုမဟုတ်ဘူးဘေးမှာချက်လို့ရှိရင်ဟောချင်းကငါတို့ကတော့ပုံဖြစ်ခဲ့တာပဲဆိုတော့အဲ့ဒီဟာကိုဒီနေ့ပြန်ကြည့်ရင်ဒီနေ့ကျမဒီနေ့မှာဒီလိုရှင်းနိုင်တဲ့အချက်ခွင့်လေးကျမနိုင်ငံတကာသွားလို့မှအစီအခံနဲ့အရာကျမအောက်ထက်အော်ဒီချက်ရာဒီနေ့ခရီးရတယောက်သူသူချက်တော့ welcome to မှာရှိတာပဲသူမြင်ကောင်းမြင်ခိုင်းဒါပေမဲ့ကျမပြောမယ်ကျမအသက်၃နှစ်မှကျမခရစ်တော်ဆက်ရတာဖြစ်ပြီးတော့သင်တို့ကျွန်တော်တို့ရောမြန်မာရှိဦးပါလိမ့်မယ်။ဆန်နီစကူးပါဘူးလိမ့်မယ်။ဆန်နီစကူးမှာကျွန်တော်တို့အနေနဲ့တော့ဘောဘောရှိအကြောင်းနဲ့သင်ဘူးလိမ့်မယ်။အာဘရန်ကြောင့်ကျွန်မကဘောမှာဆန်နီစကူးတော့မရှိဘူး။ကျွန်မဘာသာရေးဝင်ခြင်းနဲ့ကျွန်မခရီးရန်ဖြစ်ခြင်းနဲ့တွေ့တဲ့ပုံကြီးကကျွန်မပုံရအတွင်းပြန်ကားဘောလို့ကျွန်တော်တို့ဖျားစားဝင်ရပြီးကျန်းစာကျန်းစာလည်းနာမှုမိတာစားဖို့ပြန်ရမယ်လို့ပြောပြရင်မိတာတော့အများကြီးတင်ခဲ့တယ်။အဲ့ဒါကျွန်တော်ခရီးရန်ဖြစ်သွားရောပြန်စံခံတယ်။ဘယ်ခါပြန်တော့ကျွန်မခရီးရန်ဖြစ်တာမသိဘူး။တော့သူကကျွန်မကိုနေနေချက်ပြီးပြန်မှာဦးချပြရတယ်။ဦးချတယ်ဒီဖြေကရောက်နေစစ်တူမှာအပ်
ခြင်းတွေကိုမကင်ပြဲနိုင်ဘယ်မဲ့ fashion တွေပြည့်တဲ့ခါကျတော့သိရတယ်ဘာဖြစ်လို့လဲသူကောင်းကောင်းပဲကျွမ်းကျင်တယ်သင်တဲ့ချိန်မှာမကျွမ်းကျင်သေးတဲ့ကာလမှာအစင်းသမဖြစ်သေးတဲ့ကာလမှာဘုရားကိုကျွန်တော်တို့ကကြီးမားတဲ့အရာတွေတောင်းပြီးခေတ္တမပေးသေးဘူးသင်ကဘာဖြစ်လို့ခေါ်မပေးသေးရလဲဘာဖြစ်လို့မပေးသေးရလဲတတိယချက်ချာတော့ဒီဆိုင်တောင်းတော့ကတော့ဒီစောင့်တဲ့ကကြံ့ကြာနေလို့ဘာဖြစ်လို့မပေးသေးရလဲဘာဖြစ်လို့မပေးသေးရလဲဒီမှာချက် you are not readyเออเจ้ามันก็จะมาดูสิครับชื่อตีอ่ะแม้แต่จะมาดูไม่ขึ้นจักทีเดียวไม่ขึ้นอย่างนี้ขึ้นต้องขึ้นเออนี่ว่าเนี่ยสิทธิ์โหนี้แล้วเนี่ยพยาจะมาลาโลกแล้วน้องๆก็ดีโหเปียวดิอ่ะแล้วแบบโฮมเซลาโลกสิทธิ์กลับว่าดิอะไรล่ะจะมาดูโอเคแล้วไม่มีอย่างมาโลสวยเลยโพดูอ่ะจะมาดูโหเปียวดิเฮ้ยเจ๊แค่โลอสารซ้ําเลยเนี่ยจะเชิญโหแบบสุดเลยคลีสราบาเลยสไลด์ใช่จะมาไอ้มาจะมาตาไอ้โหแบบสไลด์คือตัวอยู่สิทธิ์เอาโหแบบเล่บอသူကငါမပြောတော့မေးလို့တိုက်လို့ပြီ။ဒါသူ့ဘာဝကခလေးရဲ့ဘာဝကအဲ့ဒါ။အဲ့တော့ချို့လူကကျွန်တော်တို့ကလူကြီးတွေကိုအဲ့လိုအကြံပြုရှင်ဟာ။ Childish please ဆန်လိုက်တာ။ Please ဆန်လိုက်တာ။အပြင်ရေးရမှာလဲအဲ့လိုကလေးဆန်လို့တော့မတည်။ဝိညာဉ်ရေးရမှာလဲကလေးဆန်လို့တော့မတည်။ Yes ။တော့ရောင်းတော့ရှင်ဘောကပြောပြီးသားချီခဲတွေနဲ့အဆောင်ဆဲရမယ်ရောက်ရောက်နေပြီ။ဆရာကိုပေါ်ပြန်တွေ့အချိန်ရောက်ပြီပြီဆရာကိုပေါ်ပြန်ညောင်းပြန်တရတော့အချိန်ကြီးကိုကိုလည်းကမင်းဆရာမတတ်သေးဘူးအချိုလေးတွေကျွေးနေအောင်ဆရာကြောင့်လာခဲ့တော့ဆင်းမဆိုးပါနဲ့သူ့ကိုလည်းဒီဆိုးပါနဲ့သူကလည်းမလာတော့သူခါရောက်နေမပြောနဲ့မပြောနဲ့အဲ့လိုနဲ့သူတို့ကခလေးခရီးပုံလာတဲ့အခါမှာသင်တော်ကလုံးဝမကြည့်ထားတော့အာမင်အာမင်ခလေးခရီးညားလာတဲ့အခါမှာအသင်းတော်ကတစ်ဖြည်းဖြည်းနဲ့ခလေးဆင်လာတယ် Yes ဒီမှာမင်းကဖေးဆောင်မှာဆရာမတက်ပြီးရဆရာမဆိုတင်းတော်ရဲ့ဆရာမမဟုတ်ဘူးအချင်းကဆရာမတက်ပြီးရဆကျွန်တော်ကပါတဲ့အရင်ကအပြင်မှာလူကြီးလေးအရုပ်ပဲလူကြီးရအရင်ဟန်ဆောင်တော့ကျွန်တော်လည်းသူ့နဲ့ဆက်ဆံရအရင် pressure ကြီးလာတယ်ပြတော့ကျွန်တော်ကလည်းအဲ့လိုကျွန်တော်ထားလိုက်တယ်ကျွန်တော်ကခလေးတွေချမ်းစားတယ်နေစားတဲ့ခါကျတော့ခလေးတွေအရင်ကူတာတယ်ဖြူစင်တယ်ပြတော့သူတို့စီကကျွန်မကိုဆက်ပြီးအကုန်လုံးကျွန်မကိုရိုးရိုးသားသားဖြူဖြူစင်စင်နဲ့ဆက်ဆံတဲ့ခါကျတော့ကျွန်မကလည်းအရင်ဆက်ချမ်းသာဟုတ်ပြီကြာသူ့ကွာဒီ back white ကပါလေခလေးကိုပဲစဉ်းစားတတ်ပါဘူးခလေးနဲ့ဒီတာများလာတဲ့ခါကျတော့ခလေးကိုပဲစဉ်းစားတတ်ပါခလေးနဲ့ကောင်များတဲ့ခါကျတော့ခလေးကိုမှဘာလို့လဲတကာတိုင်းတကာပုံစံလေးမဟုတ်စေအဲ့တော့အသင်းတော်ကအတကြီးဖားမင်းမတော်တော့လေခလေးလေးပဲနေတယ်အသင်းရောဆရာတို့ခလေးဆန်သွားလိုက်သူကစလုံးကြီးစိတ်ကောက်ဘူးသူကရုပ်လောတာကြီးသူကအဲ့တော့ကျွန်တော်အသက်တာချင်းမှာဒီနေ့ ready မဖြစ်သေးဘူးလို့ပြောတဲ့အရာတွေမှအားလိုက်လဲအားလိုက်ပါဘာဖြစ်လို့ငါတို့အသင်းတော်ကိုပုံပြတယ်လဲမသိဖတ်သေးလဲကျမတို့ခလေးဆန်နေလို့ဖြစ်ပါတယ်ဝိညာဉ်ထဲမှာကျမတို့ခလေးဆန်နေခလေးစရာတော်ရင်ဒီပြည့်တဲ့စိတ်ရှိကျမကျမတော့ပြည့်ဟဲ့ယုတ်ရင်စော့ပြီးပြန်တင်ရမယ်သူ့တဲ့တနည်းခွဲပဲရှိပြီးချွတ်နားလေကျမတော့ကျမအခုရှင်ဆက်ပြီးခွဲလို့ထားမယ်သူ့ဘာလို့လဲမတိုင်ဘူးအဲဒီမတိုင်ဘူးလာရှာပြီးလို့ပြောလို့ရှိရင်ကျမပြေဘူးချက်ရဲ့ဘာသူ့ဆောင်သွားယူပါတိတ်မှမသိဘူးလားမလို့ရှိဘူးတော့ပြအောင်မချောက်တော့မပြအောင်မရဘူးသူကအဲ့တော့မှယုတ်ရင်ကိုကောက်လိုက်ဒီကောက်လိုက်တော့လည်းသွားထည့်လိုက်ပြရပါလေကျမတို့ကိုတော့ပြချင်Amen. ဘီလောက်တော့တော့ငါမလို့ရမှာပြန်ပြီးတော့မယ်နော်။အဲဒီ time ခဲတာကျွန်တော်တို့ဖြစ်စီချင်တယ်။ကျွန်တော်တို့ကတ်ချင်။ဒါပေမဲ့ကျွန်တော်တို့ခလေးဆန်တဲ့ခါကျတော့မရပါလို့ပါလေ။ဘူးပြရတယ်။ဒီကနေပါလေဆုံးမရတယ်။ဘလောက်ကောင်ပေါင်းပါလေကောင်။အဲ့ဒီလားအခုများဆုံးမလားဆုံးမလားညပေါင်း30ရောင်းရတယ်လို့ဖတ်ရတယ်။ဒီနေ့ကျမလည်းပေါင်းပါနေခလေးဆန်နေတောင်းပေးပြီးယူတဲ့ရင်ပြဲပါလေကျွန်တော်တို့အဲ့ဒီ140ရောင်းအဲ့တော်ရဲမှာပဲလည်နေတော့ဒီကမ္ဘာမှာစတဲ့ရဲ့တော်ရတဲ့ဘီကိုတော်တဲ့မှာပြီးလို့လေခလေးဆန်တဲ့အဲ့ဒီကလူတွေအကြည့်ကြောင့်ဒီကုန်းဆိုပမာလေးရှင်ပမာလေးမို့စာ
าพูดตรงๆมันมีหลักฐานเช่นแล้วมันยิงกูมองว่าเฉพาะว่าพี่เด็กแค่ไหนอยู่ในเย็นจริงๆให้เฉพาะว่าไอ้เช่นนับที่เทสเรียอย่างเฉพาะว่าไอ้เช่นเต็มนายมูโรซามีเราไอ้คนที่เป็นตั้งแต่เราเป็นมาชีนมีพี่เขาที่เราทุกที่สุดแล้วเราอยู่ในเย็นจริงใช่ไหมเฉพาะว่าดีนุ่มกว่าเราเฉพาะเจ้าชีนดูท้ายเนี่ยตั้งแต่มาพี่เขาเนี่ยทุกคนทุกอย่างเนี่ยพี่เด็กเฉพาะวิ่งง่ายจังหวะทุกเรื่องเฉพาะพี่คนนี้เราพี่เขาเองดีเต้นหน่อยจ้วยดีดูเลยจ้วยรู้ว่าเนี่ยกูจะจะมาเชื่อกันหรือของคนจะมาขันซ่าแต่เป็นที่ง่ายที่นี่สแตนดาร์ดเราดูผิดเท่าไหร่กูว่าไอ้นุ่มกว่าเราจะนอนแบบผิดเดสจะมาแบบผิดเดสที่มียาแบบอะไรอยู่ในที่นี่เชื่อกันที่หนูตู้จะโตฟังสองที่สิ่งที่อันนี้ได้เป็นนั่งมาที่นี่ก็รู้โอเคโอเคโอเคไอ้อันนี้ท้าแบบยาวท้าจีจะมาหนูอยู่ช่วงที่สิ่งที่ในที่ที่มาเรียนรู้แล้วแต่ละหนูก็ใช้ชีมาเต้นหัวหอมหนูใช้ชีมาไม่ได้ยากใครเลยสิทีนี้เนี่ยสนใจตั้งไงที่จะใช้พี่พี่พี่ให้เรื่องว่าเราสามารถเรียนรู้ที่จะพิจารณาคนจะมาอยู่ใช่ไหมจะมาลงเอฟเฟกต์ดูมันได้ทั้งผู้เชี่ยวชาญก็ได้รู้ตัวเราว่าแค่ละเราพิจารณาสิคือเราพิจารณาได้ดูดีอ่านดูทั้งที่เราพิจารณาใช่ไหมคุณเบลดาวน์ดูจะได้สิพี่พี่บอกว่าพี่รู้เชี่ยวชาญแล้วจะได้สิพี่อ่ะผมสุดเลยนะเราจะได้ฟิชชิ่งไอ้ที่รู้สิตีอันแต่จะแต่ยังชัดเจนตียังชัดเจนตียังชัดเจนคริสต์โจเนี่ยเขาจะดูแลตั้งแต่เช้าคริสต์โจชอบเดินแล้วก็เดินช้าแล้วมีปอบุตรอยู่ในร้านตั้งแต่เช้าเลยตัวเลย